Apatamaka City and Negesa, the Dikama Pibade, City and Gajmaro Piraka, Natom Sekun, January. Teaching person is January Sekoma Pire, tomorrow January Sekoma Pire. But tomorrow, Natom says, Maro Zulu Yade, a pro Pipima Zulu Yadame, meet us who some men look to the Piotaro. You people that men, Nala don't allow some day. To do what the same bit, o se apun ma do ma velo in com ma le so ba do ga be ko ne pi le so do ga yo chin to sa yi pi me de a yi pi la ne chin to sa pian pu ki de a pi me de a ne thong se si e vela ma yo pi de bona yo de to ma ne to mi ne yo de do era a chi chin ba ga ko chin ti a se ma pi de ha de to ma sa CDMP တဲ့ညမှာအိမ်မက်ဖျားကအိမ်မက်ဖွင့်ပြထားတယ်ပေါ့နော်ဘာအိမ်မက်လဲဆိုတော့မိသားစုလုံးမြန်မာပြည်မှာပြန်မယ်ဆိုပြီးမှမြန်မာပြည်ကိုပြန်ပို့လို့နေတာပြန်တော့ကေကနေသူတို့ passport စစ်တဲ့ချိန်မှာကျမတို့မိသားစုအားလုံး passport မပါဘူး passport မိသွားတယ်တဲ့မိတော့ပြီးမှကြည့်ချင်ပါဘူးပြောနေဒီကေကနေပဲဆုံးပါကျမတို့ပြန်ပြီးမှကျမတို့ရုံမယ်ဆိုတော့ကျမပြန်လှည့်ပြီးမှ passport ကိုတွားရုံตัวอยู่ด้วยใช่ไหมpassport ก็มีได้ไม่ทำมีได้หากเดี๋ยวมันน่าเซนซีเลยเพราะนั้นน่าเซนพอมา passport สาวดีสิเลยนะเนี่ยpassport อยู่พวกเปล่าแต่ได้ใช่ไหมน่าเซนมาจ่อแต่เซนจ่อแล้วเนี่ย passport ก็เล็ดเทมายาวเลยเดี๋ยวมันเล็ดเทมายาวประมาณเรื่องสาวเนี่ยเปลี่ยนไปมาตู้เสียบเปลี่ยนยาวแค่เลยเพราะนั้นเดี๋ยวมันไฟฟ้าพุ่งไปหากแต่แกเนี่ยมาแบบพีเลยเนี่ยมาแบบมีนท่าเลยส่วนจุมาพีเลยสิมาออฟฟิศสิมาเปล่าเลยจุมาโฟกัสที่นี่มาท่าเลยส่วนว่าเลยจีบินี่แล้วมาคอมบูสุราพี่นายยิงสุดยาลุยาปีลุยามาแล้วตัวจะนี่มาคอมบูสุราพี่นี่มาคอมบูสุราเปลี่ยนเช่นนั้นตัวนี่เขาเลยแต่เช่นนี่เลยจะมาเปลี่ยนเช่นนั้นออฟฟิศสิมาเปล่าท่าเลยส่วนตัวมีนส่งลูกพี่แม่เลยเดี๋ยวมันเปล่าเรามีนได้หากันนักเซนสุรานับพิมาละนับมาไต่เข็นนับจอมายามาละสมัยเซนซาเลยนะมาพิวนั่นละจอนั่นละแต่ละจอมาพิมาละสมัยมาพิเปียวเราส่งตอนนี้จอพิมพ์แม่สุมาพิอะทีวีพอน้องที่เดี๋ยวเราเองไม่พยายามก็พ่นพยายามได้แบบจอมาตอนนี้จอมาตอนนี้จอนั่นนี่มาพิวตอนนี้จอเรามาจอมายาตัวเดียวพิเราจริงๆป้าตัวเล็กตัวพิวถ้าตัวเราสู้อย่างเนี้ยก็อาศัยสู้มาเองตัวก็มีนบีราสุระเชิงดันพยากับปีเมพยาเชิงบันดีบุสุระเป็นตัวสิ่งที่มาสิ่งสุดตัวก็อาศัยมาเองดีได้เป็นตัวเปล่าเลยสาวตัวสิ่งที่เกี่ยวกับนี้เปลี่ยนเลยล่ะก็สาวยาวเด็ดชิมาตัวสิ่งมาเปลี่ยนตัวได้เดี๋ยวมันตัดล้านส่วนเลยตอนนี้เราก็ไม่เราตัวเปล่าท่าละเดี๋ยวได้เป็นเดี๋ยวเป็นตอนนี้เราก็เลยเพราะนั่นตัวก็อัพรูปยาบีเด็กก็ตัวชาวละเดิมมาปูบีแม่เด่นพยาฟ้องเปลี่ยนเองไม่หาแต่แกพยากับปีสองสี่เดือนสุดท้ายแต่ที่ขันชินเลยเวลาเดี๋ยวเราพยายามพ้นไปเลยจึงเลยสู้เลยแต่ข้าเดลีเราอเมียนเนี่ยยาได้หาได้สิแต่ไม่แต่ข้าเดลีเราอาจารย์ที่ส่งยาได้ชิงสิส่งได้ชิงมาเรารวยเราไม่รวยเราไม่ใช่เทกันนี่เราพ้นไปบีได้สุดไม่รู้พูดมาเลยมาสู้ยังแบบเนี่ยส่งไหนแค่เดี๋ยวน้องแต่ที่ขันชินเลยเวลาเราเดียวจะเช็คเราพยายามแต่ที่ขันยังก็มาแล้วเราเส้นสายเนี่ยปีเดียมสิมาเบียวว่าตัวพยายามตัวภาษีได้แต่ที่ตะโกเบตัวแต่ที่ขันเต้นเลยเราตัวเบียวเราจะมาแต่ที่ขันมาเพื่อไหมเราบาเลยสุดว่าดิสมบาลาดูมาจะมาถึงเงี้ยชินแต่ยาวตัวเสด็จจะได้ปองสารในเฟซบุ๊กประมาณสาธิตเลยบ่นะนะคะเราหนต้องขาเลี้ยงเราไม่เอามาแล้วจะมาตัวเบียวถึงเงี้ยชินเนี่ยมาฟิดาเลยเราตัวเบียวเราตัวเลยตัวชินเนี่ยเสมาปีหาดิเนี่ยตัวเสมาปีบุยังใส่เนี่ยเดี๋ยวเราเบียวเลยอันนี้จะมาดูกูมีสิ่งจากการนี้สาบุเลยเนี่ยแบบเราเดี๋ยวเรามีเฟซบุ๊กประมาณเนี่ยเรามาวันนี้นี่ได้หาดูเฟซบุ๊กประมาณพอเบียวได้เลยพอลูริสิมาลูริมีออกมาเบียวว่าเนี่ยมันมีไหนได้พยาสิมาเบียวว่าเราตัวเบียวละเบียวเราตัวเจียวเด่นเดี๋ยวเขาเดี๋ยวเบียวจะมาดูสาบุพิมาแต่ครับตัวจังเลยตัวบาเบียแต่น่าจะมาตัวโคชจะมาไม่ดีมีเลยมันมีอยู่ตัวเบียวเลยพยาตาจะมีส่วนเคสว่าไม่ใช่มาหอบพยาเจ้าแม่กูว่าองค์ไหนรับผิดแล้วตัวเบียวแค่เลยแบบเดี๋ยวเราไม่ลงเนี่ยพยาสิมาสู้ต้องแต่ข้าจะดีสุดเลยกูมาไม่ยินเลยเดี๋ยวเราเซมปีองกูได้มาเดี๋ยวเราไปขันอยู่ไรป่าเราตัวเบียวอะไรอันนี้ตัวเนี่ยจะเป็นสามเป็นบุเลยจีดูแต่เนี่ยเดี๋ยวเราเบียวพยาก็ต้องเบียวเดี๋ยวตั้งแต่เช้าก็ต้องเบียวมาตัว
သူတို့မိသားစုဒီနေ့အဆင်ပြေတော့ဟုတ်တယ်မိသားစုအဆင်ပြေသွားပြီလို့ပြောတယ်ဗောနော်မိသားစုအဆင်ပြေသွားတယ်ခြေကျရမ်းတင်တယ်တဲ့ဖခင်ကနေကိုအတောင်ပြုတ်တယ်တကယ်ချင်းကောင်းတယောက်နဲ့တွေ့လို့တော်လို့ခြေကျတင်တယ်လို့ပြောခဲ့တယ်အဲ့ဒါလို့ကျွန်မတက်တာထဲမှာကျွန်မအရင်တော့ကဆိုတကယ်ငငယ်တော့ကဘောနော်တိတ်မကြည့်ခင်မှာဖခင်အမိုးတော်ဆောင်တယောက်ဖြစ်ချင်ခဲ့တယ်ဒါပေမဲ့အဲ့တုန်းကတော့ကိုတီးတာကပိုးပပေါ်မှာတော့ပြီးမှတရားဟောတဲ့သူကပဲတရားဖရားအမှုတော်ဆောင်တယ်လို့ယူဆခဲ့တယ်။ဒါပေမဲ့နောက်ပိုင်းတော့တီးတဲ့အချိန်မှာတော့ရှိမှမဟောရင်လည်းကိုရှိတဲ့နေရာမှာဖရားကအတုံပြုတ်နိုင်တယ်။ဖရားအတွက်ပါဝင်နိုင်တယ်ဆိုတာပူပြန်နားလည်ခဲ့တယ်ပေါ့နော်။အရန်ကျေးဇူးတင်တယ်ဒီမှာရှိတဲ့ယုံကြည်သူရောက်ရှိတဲ့ဖရားကိုဗီနာပဝန်ကျတော့ဖရားအတွက်တည်ဖြစ်တဲ့ရှင်နိုင်တော်သူများဖြစ်ပါစေဖရားရဲ့ချင်းကိုလည်းစုံနိုင်တော်တာတမီများဖြစ်ပါစေလို့တည်ခံချင်ပါတယ်ကျေးဇူးတင်တယ်အာမင်ဟေဘီအခန်းကြီး30အပိုင်းငယ်23အနေ25တိညိုလိချင်းအကြောင်းကိုဝန်ခံ၍မတိမရွှေ့လျှော်ပဲတည်ကြည်ကြကုန်အကြောင်းမူကားဂရိတော်ထားဂတိတော်ထားတော်မူသောသူသည်တဆန်နဲ့ပြည့်စုံတော်ဤထူမှတပါမြတ်တာစိတ်ရှိစေခြင်းက၎င်းကောင်းသောအကျင့်ကိုကျင့်စေခြင်းက၎င်းတိုက်တွန်းနှိုးဆော်ရသောအခွင့်ကိုရှာ၍အချင်းချင်းတယောက်ကိုတယောက်ထောက်ဆကြည့်ရှုကြကုန်လူအချို့တို့ဤထုံးစံရှိသည့်အတန်အချင်းချင်းစုဝေးခြင်းအမှုကိုမရှောင်လွှဲကြနဲ့အချင်းချင်းတို့ကိုတိုက်တွန်းနှိုးဆော်ကြတော့ကာလအချိန်ရောက်လို့နေသည်ကိုထုတ်တာ၍ကျူစာကြတော့ဘာရကြပိုက်ဖို့ဖျားရှင်ကောင်းချီးပေးပါစေကျမခံချင်ပါတယ်ကျမရဲ့အတန်ကျမလာတဲ့အချိန်တော့ကျမသက်သေခံမှုဆုံးဖြတ်ထားတာပေါ့နော်ကျမအရင်ရင်ခုံနဲ့ပြောတယ်ကျမသက်သေခံမှုဆိုရင်တအားကြောက်တယ်အမေရန်ဒီလိုကျမမျက်ရည်ကြတော့ဘယ်လိုပြောလဲတအားပြိုရှင်လို့မျက်ရည်ကြတော့ကျမဒီ2018အတွင်းမှာကျမစင်ယောဂပေါင်းစုံနဲ့ဆေးရုံစခဏရောက်ခဲ့တယ်ဒါပေမဲ့ကျမကိုဖျားတခင်ကျမချင်းပေးတယ်အာမင်အလုံးရောက်ချင်းပေးတယ်ကျမတို့ဒီ2019ဒီမနက်ကိုရောက်နိုင်ဘူးအခွင့်ကိုလည်းဖျားခင်ပြင်ဆင်ပေးတယ်ဆိုတော့ကျမခံစားရတဲ့အားကျေးဇူးတင်တယ်ကျမတက်တဲ့ခံချင်တဲ့တခုရှိရဲ့အရင်ပတ်တောက်ကြနေရဆရာမတို့အိမ်မှာကျမတို့အမျိုးသမီးတွေစုတောင်းတယ်ကြတာပရိနိမကျမတို့အမျိုးသမီးစုတောင်းရှိတယ်အဲ့ဒီမှာကျမတို့စုတောင်းခြင်းမှာကျမစုတောင်းခြင်းခံခဲ့တယ်အဲ့ဒါပါလဲဆိုရင်ကျမညီမအခုဒုတိယမြောက်ကလေးပါသူကိုဝေးတော့ just တဲ့ကုန်နေပြီပေါ့နော် just တဲ့ကုန်နေပြီဆရာဝန်တွေပြောတယ်တရက်နဲ့ရက်ဆောင်လို့မမြင်ဘူးဆိုရင်ဒီခွေးဆက်ရမယ်ဆိုပြီးတော့သူ့ပြောကြတယ်ကျမညီမလည်းနှလုံးအားနေတဲ့အခါကျတော့သူကကြောက်တယ်သူ့အနေနဲ့တအားကြောက်တယ်အမကျမကိုဆူတောင်းပေးပါကျမယုံကြည်တယ်ဖျားတက်နိုင်တယ်ဆိုတော့ကျမယုံကြည်တယ်ကျမကိုဒီကလေးကိုကိုဝင်ခွေးဆိုင်ပြီးတော့မမွေးချင်ဘူးတော့မှလည်းဖြစ်တယ်သူတို့နေတဲ့ရခိုင်ပြည်နယ်ဖက်ဆေးရုံနဲ့တိတ်မရှိဘူးဆေးရုံကြီးလည်းမရှိဘူးအဲ့ဒါနဲ့သူကျမကိုပြောပြတဲ့ခါကျတော့ဟုတ်ကဲ့ပါကျမတို့ဆူတောင်းခြင်းနဲ့ပါဝင်မယ်ညီမလည်းစိတ်ဓာတ်မကျတဲ့ဖျားသခင်စင်မှာဆူတောင်းပါဆူတောင်းခြင်းဆိုတာဖျားတည်ပြမယ်ဆူတောင်းယုံကြည်ပါဆူတောင်းတကယ်ဖြစ်တယ်ဆိုတာကိုကျမပြောချင်တာပါကျမတို့အမျိုးသမီးတွေဆူတောင်းတဲ့ခါကျတော့ကျမဒူးထောက်တယ်မျက်ရည်ကျတယ်တန်ရှင်တော်ဝိညာဉ်အတူပါရှိတယ်အဲ့ဒီမှာကျမတို့ဆူတောင်းတဲ့အဲ့ဒီညမှာပဲဆူတောင်းရင်းနဲ့ကျမအရင်ခံစားရတဲ့မျက်ရည်တွေလက်ကျတယ်ငိုကြတဲ့အမျိုးသမီးတွေ9 နာရီလောက်ကြော်မှကုန်သွားဆူတောင်းခြင်းပြီးသွားတယ်ပေါ့နော်အဲ့ဒါကျမ
မနက်ပြန်ကြတော့မနက်စောစောထားတဲ့ခါကျတော့ကျမအမေကဖုန်းဆက်တယ်အာနင်းဒီမှာမခွေးဘူးဒီကိုခလေးဝေးပြီပေါ့နော်ခွေးလည်းမခွေးစရဘူးပြီးတော့မိုက်နာတာလည်းခဏလေးပဲပြီးတော့ချစ်ချင်းမွေးတယ်အဲ့ဒါနဲ့အာဟုတ်လားဟာလေလုယာကျမတအားကျေးဇူးတင်တယ်ကျမအရင်ပြောတယ်အဲ့ဒီမှာဆရာမကလည်းဖုန်းဆက်တယ်တက်တယ်ကျမပြောချင်တဲ့အရာပါလဲဆိုရင်တော့ဆူတောင်းကြပါဆူတောင်းခြင်းအပြစ်ကိုအာယူကြပါဆူတောင်းခြင်းအဖေကကျမတို့ကိုဆူတောင်းခြင်းအဖြစ်နမိတ်လက္ခဏာတွေပေးတယ်ဆိုတာကျမယုံကြည်တယ်ကျမတို့အသက်တာမှာဆူတောင်းခြင်းဖြစ်အလုံးတယောက်နဲ့တယောက်ကူညီပြီးတော့တယောက်နဲ့တယောက်အတွက်ဆူတောင်းပေးကြရအောင်ဆိုပြီးတော့ကျမတက်တဲ့ခံချင်ပါတယ်ဂျာနာသူအရောက်စီတိုင်းကိုလည်းဖျားခင်ကောင်းကြည့်ပေးပါစေကျမမပြောမှဆိုမှရှိရင်လည်းအလုံးအချွနာပြည့်ကိုလို့ပြောချင်ပါတယ်လို့ကျေးဇူးတင်တယ်